ကွာနာကကြောက်တာနည်းနည်းရှုပ်လို့ဆိုပြီးကျွန်တော်တို့ကတော့ဖြတ်ပါတော့ပန်းတော့ပဲပါပါခွနတို့ကကာလာတော့ပဲဒါလေးကတော့မနမနပါခွနဒါတော့အလေးကပန်းအောင်ပဲဝင်နော်တော့အနာပါလေကျွန်တော်တို့ကပန်းခေါင်းတော့ဆိုတော့လေအနာတက်တက်အလေးကနေပြီးမှာပန်းအောင်ပဲအလေးတက်တက်နေပန်းအောင်ပဲနော်တော့ဗဒီလိုင်းသူလည်းဗဒီလိုင်းအချက်လိုင်းတွားမှာပဲဗဒီလိုင်းအချက်လိုင်းခေါင်းအောင်ပါကွာ ยีဝင်မတော်ဘူးပန်းပဲပေါ့နော်ကာလာပဲဝင်တော့တာဆိုတယ်နော်ဒါတော့ဘင်းကြီးနဲ့ဖြတ်မှရပါညီမညီမရောကိုရီမုံမင်္ဂလာပါကိုရီမုံဒါလေးကကျွန်တော်တို့စပြီနော်ဒါလေးကစနက်သိန်းကြော်တန်ချက်ပြီးပါဗျစနက်သိန်းခွတတောင်တော့ကိုခန်းသေးလေးပါအဝါကြီးပြောတယ်တော့ကွနော်ဒါလေးကဖုံးပပလေးလက်တာဗျအဲကျွန်တော်တို့အပွင့်သားကြီးအခွန်ဘက်ကိုပါသွားမှာဆိုလို့ပပလေးလက်လိုက်ခင်ပါနော်ပပလေးလက်ထားပါတယ်ကဲဟောမကြည
ကိုဝင်ဝင်ဒုတိယလုံးလေးပါဗျာအရေးကတော့ဝင်နေဖို့နည်းနည်းလေးအဲရေစီးတဲ့စီးတဲ့နေရာကိုကျွန်တော်တို့အပွင့်လိုက်ရမှာပါနော်နည်းနည်းတော့အရေးလေးနည်းနည်းလေးပန်းဆန်တယ်အရေးကနည်းနည်းပြင်လိုက်မအောင်ပါဘူးပေါ့ကွာနော်အရေးကမအောင်ပါဘူးဖြစ်နေအရေးကတော့ရှိတယ်ကွာဒါလေးထပ်ခေါင်းမယ်နော်ကိုထပ်ခေါင်းမယ်ဗျာကိုဝင်မင်္ဂလာပါနော်ဒီကနည်းနည်းလေးဒီဘက်မှာရေချဲတယ်ပေါ့ကြားတာပေါ့ကွာနော်ဒီကနည်းနည်းပန်းဆန်တော့သူကကြားသွားတယ်ပေါ့ဒါပေမဲ့ကျွန်တော်အနာတိုင်းထပ်လိုက်ရမယ်နော်ဒီကြောက်ကလက်ရှိနေထားတော့ဒီအရင်နေရာတော့အပွင့်မရမယ်ချန်နဲ့အတားတန်းနေရာတော့အပွင့်မလွယ်ဘူးလေနော်ရေလည်းမဝင်ဘူးဆိုတော့လေအနာခေါင်းရမယ်ဒီဟာလေးမှာတော့အောင်းတယ်ပေါ့အေးအောင်းတယ်အသားတန်းလေးလည်းလှတယ်ကြာဒီအေးမရှိတဲ့နေရာမှာတော့အသားချဲတယ်အသားရော့တယ်ပေါ့နော်ကျွန်တော်အနာတိုင်းလေးထပ်ခေါင်းဖို့လိုတယ်ဗျာနော်ဒါလေးကပပလေးအဖုံးလက်ပြီးမှပပလေးအဖုံးလက်ပြီးမှကျွန်တော်တို့ကဝါလုံးလိုက်တာပါသူ့ရဲ့အရှိကိုကြီးလိုက်တာပေါ့နော်ချောက်ရဲ့အရှိပေါ့သူ့ရဲ့မဖြစ်နိုင်လဲပေါ့နော်အရှိကိုကြီးလိုက်တာပါနော်ဒါလေးမှာတော့တန်းအကောင်းတယ်ပေါ့ရေလှတယ်နော်လာမတတ်တော့မတ်တတ်ပါလေကိုယ်မတ်တတ်ပါကြာကိုရမမင်္ဂလာပါနော်ကိုရမဒါလေးဆက်ခေါင်းမယ်နော်ကိုရမဟုတ်ကဲ့ဆက်ကမစုံလာရဲကိုဒီလက်ပေါက်နေရာကြီးကျွန်တော်တို့ခေါင်းရမှာမို့အုံးပပထက်လိုက်ရမှာပါနော ဒီနေ့ကြောက်ကောင်းလေးပါနဲ့ဖြစ်မဲ့ထဲမှာကြောက်ကောင်းလေးအဲမရှိဆုံးကောင်းကြောက်လေးတွေဆိုရင်တော့ရန်ကောင်းတယ်ဒီနေ့အတွက်30ကျော်တန်ပေါ့နော်ဈေးကြီးဆုံးတန်ကြောက်လေးပါကိုတက်နေထူးကြောက်လေးဖြစ်နေပါလေဗျသူကကွန်ပီတာလေးပါနော်ကွန်ပီတာလေးပါအဲနည်းနည်းပန်းဆန်ပြီးအသားနည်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 းလျှော့သွားတဲ့အတွက်ကြောင့်သူကဖြစ်မှာပေါ့အသားမလျော့ဘူးဆိုရင်ကွန်ချမ်းနဲ့ပြန်ပြီးတော့ကျွန်တော်တွားရမှာပါနော်ကြောက်ဖြစ်စရာတော့ကျွန်တော်ဖြစ်နေကြအဲကျွန်တော်ပါပါနော်ဒိုင်နိုဆောဒိုင်နိုဆောလားလားဒိုင်နိုဆောပါဒီဘက်မှာအခွန်ဇလေးကြံလေးရကိုဒီဘက်ပြင်လိုက်ကိုဒီဘက်မှာအခွန်ကြံလေးတာပါနော်အခွန်ပါမတော်သေးတာကိုကြောက်သားတော့လက်ရှိအနေထားဆိုတော့ပဲရထားမှာပေါ့ပဲဝါရေပုံတော့သွားမှာပေါ့နော်အခွန်ကလာရနော်ကိုအခွန်ကလာတယ်တွန်းထဲမှာအတော့အရေးကမောင်းမနဲ့ပန်းဆန်သွားလို့ပါနော်ဟုတ်ကဲ့ကိုဒိုင်နိုဆောလာခေါ်စီလာလာတော့ကိုဟုတ်ကဲ့ပါကိုတင့်နေလို့ကြောက်လေးဖြတ်နေပါလေဗျာနော်ကိုတင့်နေပြီလို့ပြောလာတော့ဘူးလေကိုနိုင်မင်းနဲ့ကိုနိုင်မင်းနဲ့ခုနတိုင်းတုံးတော့ရှိတော့ကိုနိုင်မင်းနဲ့မင်္ဂလာပါကိုနိုင်မင်းနဲ့ကြောက်လေးအလဲရောက်ပါပြီနော်ကိုနိုင်မင်းနိုင်လည်းအောင်ကြောက်ဖြစ်ပါစေကိုတင့်လည်းထူးလည်းအောင်ကြောက်ဖြစ်ပါစေဗျာနော်ဟုတ်ကဲ့ဟာညာဒီကလွတ်တယ်ညာကညာဒီဟာလေးကိုနောက်တနေ့ထပ်နေအောင်လို့လေနောက်တနေ့နေအောင်လို့အနာပါတော့လေနော်ကျွန်တော်တို့ဒီဘက်အဖုံးကိုခုနလိုပဲပပလေးဆက်လိုက်ပါနော်အပါဆုံးပဲအခွန်ဆက်ကြံကြံပါစေနော်
哎，好的，偏大的你啊，没，哎，好的，没有。啊，你固定的头脚吧，对吧？奶奶管来点贵啊，对吧？你管来点，半来三多的是吧？叫张奶奶叫我了，叫我特别来点，我呢？叫个撇他为什么多平时口的吧叫阿毛你爸吧呢好了就那他妈都随便嘛哦记得了吧呢给他的这样咱都多大量啊要完的时候都那么的要嘛不要大量嘛那那那包里的问你啊就下来就挖下来就不来嘛那里就不来来不得过来压的嘛吧呢大量试试呢啊，不，你把开门路瞄住啊！大家一啊，在那叫了，宝贝啊，喏，啊，大家叫的，一家来叫了，不喏，可知道几样没有喏？哪来贵？十五两贵，那平时可了不喏？平时可嘛嘞？叫他另外买了嘛，十五贵喏，哪里奶奶生多嘞？这个搬来的呀啦，这个人家就是说，那我刚刚热卖不，地摊我热卖算了，价格没收过。我哪里都贵啊，我哪个都，都要看牛蛋啊，你看牛蛋的几片的那酱牛呗，就是说，哦，片的那酱牛片大缸，缸中嘛，我喏。啊，大要的贵，喏，大要的，啊，大店面嘛，地里有半表算了，切我贵啊。啊，大了要的，第一般的都刚刚问的，我干啦啦。那都边羊没叫啦，滚蛋都没叫啦，不呢？啊，他妈不就那都啊，送片嘛不？那些地嘛，雇羊叫声那就那都啊，小羊刚刚变来，变为羊不？那就那都那谁改改，那谁不下来的羊就那要来的没事噻。他们骗那都啊，加大量进来的不？然后你也回来的叫的吧呢？嘎啦呗，老贵，嘎啦呗不，交过来呢。白不白嘎啦皮当不呢？大家一样毛不多，白烤了不？那就那都不提嘛，说的白不提帮那地方呢？哪里谁的？去哪里的？就那都都回来嘛呗，那回来没盖多嘛呗，那交过来呢？他都平息的吧呢？回来没盖多没交的啊不？古镇里土兵个喇叭贵，旮旯都烂的，他们大家要的贵啊，大家店面嘛地旮旯没有存到钱呗，就那勒的是老贵了不呢 ？OK， 那大理话了吧，那边没谈了不呢？古镇里土都南个伢古说到西方古贵呢，给都来了有便宜片的出来，罗大钱就那碰上吧，交个礼呢不得大理片的古里没来了不呢？来天嘛比嘛便宜啊的，古交个片皮多比都片的贵些。哦，罗大雷先碰上比嘛没吧，比人大面嘛，哦，交个老贵，贵来多嘛吧？那古地，古那古镇里头，古那门那里啊的，哦，长沙交到皮吧的，那贵来多嘛吧？那，大理就那头，古那个古里门交，那块都是拍过碰见拉来的，那，把它拍过碰拉来吧，比贵。收不过交过来呢，交你也没收过。这边嘛，那暴力了，又暴力了，是的呢。那家里啊，不能来嘛，我那地方。他控制的间呢，那控制跟我们爸的有关呢。叫他叫谁？叫那他说，后边这边说，叫那说他拿对呀，就是说，开水比较叫那撇不被流出来，那个呢。啥泥米片？那锅里没没个喇叭柜，他看的水呀。地摊多嘛不？那地摊多嘛？偏南不？那哪来不？那看看你要压呗。在南京多养不？明个喇叭贵，明个喇叭，大连都没吃少明个喇叭，那大连没水啥那个，都在叫大连地里头谁集中没？你叫连谁集中嘛？大连独立啊，叫你吧不？谁来叫过来？过来你他妈妈的，你叫个不比我大了，宝贝啊！你光东在叫，你叫你啊，那谁叫吧？那我谁在领路的没？叫你啊，着对吧？你谁没说的？谁叫谁三帮的牛皮呢？那谁来叫个哪里的？我那啊，对呀，他谁家讲的？那谁家讲的？叫个皮的木，中山来的，大的
အတွင်းထဲမှာစိတ်မဲ့လက္ခဏာတွေပေါ်တယ်ပေါ့ချက်သားကောင်းမယ်ပေါ့နော်ဒီချက်လေးတွေကဟုတ်တယ်ကိုတချို့ကကြောက်ချက်တချို့ကြောက်တွေကကြောက်တော့ဗျာဖြတ်တင်းလို့ဖြတ်လိုက်တဲ့ကြောက်တွေကတော့ဖြတ်ပါဘူးနော်ချက်ကချက်သမားတယောက်ကအကြောင်းမဲ့လှုပ်တဲ့ချက်သမားဆိုတာကဟိုအောင်မြင်အကြီးပွားပြီးချမ်းသာသွားတယ်ဆိုတာဟိုကြားတယ်ပေါ့အချိန်ကြားတယ်ဒီဖြတ်တဲ့ကိုယ်တွေပဲအောင်တဲ့မိတ်ဆွေတွေပေါ့အောင်တဲ့မိတ်ဆွေတွေကတော့ဖြစ်ရင်တော့အောင်ပေါ့အောင်ရင်တော့တစ်ခါတည်းနဲ့ဘဝပြောင်းလာရရှိပါရဲ့နော်โอเคကျွန်တော်ကြည့်အောင်ဗျာနော်ကြည့်အောင်လာတယ်ကိုကြောက်ကတော့အပွင့်တော့ထွက်မှာသူကပေးပွင့်ထွက်မှာပေါ့နော်ကြောက်သားကြောက်စီတော့မစိုးဘူးပေးဝါကြီးထွက်မှာပေါ့နော်အနာရှင်းပြီးမှအနာရှင်းတဲ့နေရာကျွန်တော်အပွင့်လိုက်ဖို့လိုတာပေါ့နော်မီးဝါလေးရောထုတ်ပြပေးမှာပေါ့ကိုရီမုံမင်္ဂလာပါကိုဒီမှာပြင်လိုက်ဝင်တယ်เนาะဒီဘက်မှာနှက်ပေါက်တွေ့လာပေါ့ဒီနှက်ပေါက်တွေကအရန်လာတယ်ကိုဒီမှာအတားနဲ့မြင့်တယ်เนาะကိုကျွန်တော်မှတ်လေးတစ်ချက်လောက်မှတ်ကိုလေးနှုတ်ပေးပါကျောက်ကတော့နားတယ်ကိုမစိုးဘူးကိုမစိုးဘူးဆိုတာမရှုံးတော့ဘူးပေါ့เนาะကျောက်ကတော့ပထမတန်းကတော့ကျွန်တော်အတိတ်အားမရအောင်ဒုတိယတန်းကတော့နည်းနည်းလေးအဆင်ပြေလာတယ်ကိုတတိယတန်းကအလှဆုံးပဲကိုတတိယတန်းကကျောက်ကိုပို့ပြီးတော့အားကြရတယ်အားဟောပေါ့အဲမျက်ကြောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကတတိယတန်းမှာခွဲကြသွားတယ်ပေါ့